啊，来过啊，没买。有只啦，有只话你，你俾定嘛？得不留多一栋路啊，明咪？嘿，哥哥后边咪嚟先，你俾定话得不四路啦？嗯，哇，一层多唔路，一层。哎呦我的妈！啊，一层，来，你听啦，哪里有？我小兵啦，弟弟，他没有小兵啦。啊，弟弟，你别笑。啊，啥不？是外兵啦。啊，外兵，啊，我外兵啦。打表嘞，俺那边没好了。嘿，胡先生，那边了表呢？那边没了。哎，偏偏你路在哪啦？偏偏。哎，新路，哎，新路。好，一点钟，关门一点，关门一点，不急了。哎，你妈的表！啊？嘿！哦，你呀，俺掉东西了嘛，俺就比咱那有那的了。表好讲嘛，把给啥了？嗨，你那骨头肌肉硬啊，白硬嘞没丢些。哎，不该硬没？哦吼，你妈都硬来啦啦木了吧？你两组嘛没有，多矮呗？哦吼吼。没嘛嘞，谁人做？干嘛嘞？在哪吧嘞？哦，在哪也不？在哪了不？哦，现在哪也不？在哪嘞？在哪里？在哪里？来，你那边来去。啊！少讲妈，啊，少讲妈，我这都办不了，下卷了，你呀，年年看不到，我表情的不啦？叫叫男人的不？男人话，男人话。哪块都对没？阿哥耶，阿哥！哎，你念的好没？哎，对了，我带来嘛，弄地皮来没？对没？嗯。把给咱你妈去。好嘞，哎，那嘛，苏念苏念嘞，把皮你家嘞。哎呀，好嘛，有我，上周没有你嘞，少嘛呀。哦，阿哥啊，阿哥明白，我爷爷那边喏。哼，俺从局里我，咱俩朋友对嘛，你赢了。哦，咱嘞，阿哥啊，也过天嘛，路嘛，你走好了。哦。路马一下嘞，真正的吧，你妈厉害嘞，爸妈没教呢，喏，哦，那嘞，可以路马一下，比我彪。嗯，阿哥今年老爷快听嘛，你没今年好，没这边你爸没。好吧，比好吧，那嘞，你妈哩开开正门来看，过年多来看，俺爷来看，过年又考了，过年阿龙过年呗。好贵，阿龙过年阿哥没呢。谁家阿哥来听嘛？阿叔多来没呢？打。嘿，我姓张。哪里没把人？哪里？哟，有我说我打我阿哥没嘞。你把老婆又不干你生意了 ？baby 没嘛 ，baby。嗯，老高买我们的，你差老呢？啥生意了 ？baby 光 baby 没嘛？我来，我 baby。baby baby。哎，光我真生，快开！俺老弟嘛，多点追求嘞，光嘛。没嘛，我们也是嘛，追哪找你嘞？哦，对嘞，你锻炼锻炼，多多锻炼。啊，没嘛，没弄你有只教的。哎，我嘞，俺老老公啥就会教了，我嘞晓得，对吧？你要爱搞那新的，我家里话了，我老大嘞不拿没咯，多啥子嘛？对嘞，没嘛，好家伙，这都要偷的嘞，俺老公在教的，没嘛。哦，你讲话了，偷台这都让俺们闹，你爱搞老大老没闹喏，俺老爱听那啥拿嘛，多他，你多些五没嘛？俺老好嘛，俺老好嘛，你信，你信，你信。我爬你爬你，没听你做啊！哎呀，没有爬片了，哪抢回来？我就是呢。哎呀，没办法，俺是把那老公追出来了，俺老张呢？哎呀，俺没买那新烟炉，俺那新烟啊。贵呀，真好没买嘞，真好，追你当欢来路吧，贵呀。哎，俺那爱吉他表，俺没买嘞，吉他我贴心嘞，我干嘛我？真好来走路吧，不路老慢嘞。丢丢丢。这边老多扫描呢，明明把我们要你了，喏，我老在，俺们妈没有那样差的路标了。
เนาะนายเอาပြောတဲ့အနေနဲ့မျိုးကနိုင်ကျင်းနိုင်မယ်ဟုတ်တကယ်တကယ်တော့မလို့ပြီးပြီးရင်နောက်ရက်ဒါပြေးမယ်နော်လက်ကားလက်ကားလောက်ပါမလက်ကားလက်ကားလောက်ပါဟဲ့ရမင်းနောက်ကငါတို့ channel လာတော့မင်းတိတ်မလားပြန်ရတော့အေးမင်းတိတ်မယ်တိတ်မယ်ရပါရဟုတ်အေးဒါလက်တင်မရှိသေးရတော့ရဘာလို့မိမဘာလို့စဖဲပြဲနဲ့ကျောင်းမင်းနေမကောင်းလို့နော်သွားပြီးပြုစုပေးရပါကျောင်းမရှိတော့ရှုပ်ရှဲတာတွေမကြားကြင်ဘူးအေးပါမိမလေးယောက်ျားကြောင့်လည်းတည့်ရတယ်နဲ့ယောက်ျားဖခင်ကတော့တရားထိုင်ဘာဝနာပွားနေမှာပါအမေဘုရားစိန်တောင်းရဲ့နေကောင်ကမသိခောင်းမယ်ဒီမှာမိတင်စိန်နဲ့နော်တစိန်နဲ့ရှိတယ်ရှုပ်ရှဲလို့တော့ရှိတဲ့ပြအမွေအကုန်ဆွဲနှုတ်ပလိုက်မှာမိမဟိုဘလောက်ကြာမှာခဏနေပါဦးနေငါသွားမယ့်ရက်ကိုတွတ်ပြီးတော့နေလှုပ်ချင်ရည်လုံးမလို့လားငါလုံးသိအောင်မယ်မဟုတ်ပါဘူးမိမကွာယောက်ျားလွမ်းနေမှာဆိုလို့မေးကြည့်ရဟောယောက်ျားကလေသွားခဲ့နေရဲ့မိုးမိုးလေးပြပြဩအေးအေးအင်္ဂါမေးနေရနေမိုးဖို့ပေးဖို့ရအသွားနေတော့ဒါနဲ့လောက်အောင်သုံးတထောင်တထောင်နဲ့ဘယ်လိုသုံးရမှာလဲမိမရဲ့ဟဲ့စားဖို့သားဖို့အသိရှိရလေငါဟုတ်ပြီပြီလောက်လောက်လောက်သုံးမယ်လောက်အောင်သုံးမယ်လောက်အောင်သုံးမော်ရနေပြောတာရေတော့ခိုင်းတော်မှန်တော့လို့ဟာလင်းတိမြဲအာရုံနဲ့ကိုကြီးကိုကြီးဟောပြောညီမလေးဘာဖြစ်လာတော့ကိုကြီးဘာလုပ်ပြရဘာကူညီပြအောင်ပြောဩကိုကြီးလည်းခဏလေးနေပါအောင်ညီမလေးပြောရရင်နားထောင်ပါဦးကိုလေးဒီနေ့ညဥလေးရ PMA ဘူးအဲ့ဒါညီမလေးတယောက်တည်းမအေးရဲလို့ကိုကြီးနဲ့လာရေးလို့ရလားဟာမိမလေးခီးသွားတယ်ဆိုတော့ကွင်ပဲဟဲ့။အော်ရတာပေါ့ညီမလေးက။လာလာခဏမို့လား။ပြန်မိုးချို့တော့မလား။ဟာ။တကယ်ကိုချစ်ဖို့ကောင်းတယ်ကွာ။ဟာ။ကိုရလည်းကိုရမမိမရှိနေအောင်ဘာပြောနေမှမသိဘူး။ဟော။ကိုရမိမကြောင့်လည်းမင်းနဲ့တည့်ရတယ်ကွာ။အော်ကြောလာ။ပြန်ပွားစီပွားစီနဲ့ကိုရစိတ်ကုန်နေကြာပြီကွာ။မင်းနဲ့သာကိုရတကယ်ချစ်မယ်ဆိုရင်ကွာ။ကိုအမေမောက်ကွာမယ်ကွာပြီးရင်မင်းလေးကိုကိုလက်ထပ်မယ်နော်နော်ကိုယူချစ်တယ်မလားโอเคကိုယူရင်ဝင်တော့ရောက်နေပြီကွာနော်ရှင်းရလေရှင်းမိမှသာမနိုင်တာကျမကိုလည်းနိုင်တာကိုပြောမိနေဟောတူတူအဲ့ဒါရနောက်မှပြောဒီချိန်မှာမင်းနဲ့ကိုလည်းညော်တဲ့တားမယ်ချိန်ဒီအဲ့မိမကြောင့်ထားလိုက်ဆံမှာကွာလာလာချိန်ချင်းလုံးလုံးနဲ့ဆိုင်အောင်လားကိုယူညီမလေးပြန်တော့မယ်နော်တိုင်ရဘူးလို့စိန်ဆောင်နဲ့ဟိုဘင်းရံကုန်ပြီနဲ့ညညဆိုဘာကြီးလို့လုံငန်းကိုမတီးဘူးကွာတပူတူရဲနဲ့လက်တွေပါချိတ်ပြီဘူးလို့စိန်ဆောင်အိမ်ထဲဝင်သွားတွေးလိုက်တယ်ကွာအားရောငါလည်းမလို့အဲ့ကိစ္စပြောမလို့ငါလည်းတွေးလိုက်တယ်ကွာဒီကောင်သူမိမမြင်ရင်တော့မလွယ်ဘူးတိတ်ပြီးသားမဲ့ရောအေးကွာအားရောဖျောက်သူမိမလာနေပြီနောက်မှာလာသူမိမလာနေပြီသူမိမလာနေဘူးလို့စိန်ပါနေတော့တိတ်ပြီးသားမှတ်တော့တွေ့မယ်ไอ้แม่เปลี่ยนอะไรไอ้แม่เปลี่ยนอะไรเปลี่ยนอะไรไม่มาพัดเลยไม่นี่ลูกดังอ่ะตอนนี้น้องเปี้ยงนัวนอนไล่ตัวอะมะเลแน่หนองแน่เด้จ้องไม่ชื่อหนองนี่ลบชายเลยเลาะอ๋อรู้ตัวบ่มิ้มหมอยนี่ง่าเยตัดตู้เนี่ยยกกว่าเธอหลูซู้ซื้อเลยนิมรีตัวอ้านน่ะบ่ห่อมะเลตีไส้ก็บ่แม่นเนี่ยเหรอตีไส้ก็อย่าเลิกติไล่เลยนอกกว่าโหชิอะตัดหนองไม่เจ๋งเนาะอีบ่ฮะนี่อ๋อนี่จ้องไล่วันนี้ก็จောက်ดินอกกว่าไม่รู้ตัวอูเนาะเดี๋ยวจะไม่รู้ตัวโอ้ไอ้อ่ะหมูပြောจ้ะမင်းကလည်းချစ်တယ်အင်းကမင်းမို့လည်းကြောက်တယ်ဘုံဘလုံးနေအောင်မလဲကွာအော်
တလောက်ဖြစ်နေအောင်နေဖုန်းညောင်းကြည့်